ဒီနေ့မှာ10,4,900ဆိုတဲ့ဈေးနဲ့မိတ်ဆက်လာတဲ့ Tecno Camon 30S Pro အဲ့ကောင်ကိုကျွန်တော် showcase လုပ်ပေးမယ် showcase မလုပ်ခင်ဒီကောင်ကိုကျွန်တော် unboxing လေးအရင်လုပ်မယ်ပေါ့နော်unboxing အတူပေါ့ဘာလဲဆိုတော့ forward ကျွန်တော်တုံးပြီးသွားပြီဒါပေမဲ့ unboxing လုပ်ရတဲ့အကြောင်းရှိတယ်ပထမဆုံးထုတ်လိုက်လို့ရှိရင်ဖုန်းဘူးပါမယ်နောက်တစ်ခုထပ်ထုတ်လိုက်လို့ရှိရင် charging pad ပါမယ်ဒီကောင်က15 watt အထိ support လုပ်တယ်ဒီကောင်က magnetic wireless charging ဆိုတော့ဒီဖုန်းက wireless charging support လုပ်နေမဟုတ်ဘူးဒီ magnetic wireless charging ကိုပါ out of the box ရအောင်လုပ်ပေးထားတယ်ပေါ့နော်ဘာမှ accessory ထောက်ဝယ်စရာမလိုဘူးပေါ့ဒီ Tecno တို့ဘာလို့မှကျွန်တော်သဘောကျတာအဲ့ဒီချက်ပေါ့နော်ဘူးကိုဖွင့်လိုက်တာနဲ့အထဲမှာကိုလိုသမျှ accessory အကုန်ထည့်ပေးထားတာဥပမာအားဖြင့်နော်ဒီမှာဖွင့်လိုက်မယ်ဆိုရင်plastic အထက်က hard plastic ဒါပေမဲ့အပြင်မှာဒီ leather like texture လေးထည့်ပေးထားတယ်ပေါ့နော်ပြီးတော့ဒီအထဲမှာကျွန်တော်တို့ကြည့်လိုက်မယ်ဆိုလို့ရှိရင် magnet လေးပါတယ်ဆိုတော့ဖုန်းကိုတက်လိုက်မယ်ဆိုရင်ဒီ charging pad နဲ့ဒီလိုလေးအသွင်းအောင်မယ်ပြလို့ပြတော့မဟုတ်ဘူးဒီ cover လေးလည်းတော်တော်မိုက်တယ်သူကဒီဖုန်းကို box အများကြီးမတက်သွားစေဘူးပေါ့နော်ပပလေးပဲ low profile ပဲ cover တက်ပြီးတော့ကင်မယ်ဆိုရင်တော့တက်ထားလို့တက်ထားမှသိပြီးတော့မသိတော့ဘူးညုတ်ကြံသေးတယ်နော် accessory ကမကုန်သေးဘူးဟောဒီမှာ temper glass screen protector လည်းပါသေးတယ်ဘာမှကိုထပ်ဝယ်စရာမလိုတော့တာဒီဖုန်းကိုသုံးဖို့အတွက်လိုအပ်တဲ့ဟာမှန်သမျှအကုန်ဘူးထဲမှာပါပြီးသားပြီးတော့ထုံးစံတိုင်းပဲ Tecno ရဲ့ 12+1 month warranty ပါမယ်ဖုန်းဘက်ကိုသွားရအောင်ဒီဖုန်းက curve display နဲ့တော့ body ရဲ့အရှိရောနော်အရှိရလဲ curve display ဖြစ်တဲ့အတွက်ခုံးတယ်အနောက်ကလည်း body လေးမှာခုံးပေးထားတယ်ဆိုတော့ရှေ့ခုံးတော့ခုံးလေးဘေးပေါင်သေးသေးလေးနဲ့ဒီဖုန်းကိုရှေ့ရထပ်ပို့ပြီးတော့ပါသွားတယ်လို့ထင်ရစေတယ်တကယ်အထူကဒီကောင်က 7.8 mm ရှိတယ်အလေးချိန်ကလည်းပေါ့ပေါ့ပပလေးပဲကျွန်တော်အထင်ရဆိုလို့ရှိရင်တော့180 gram ဝန်းကျင်180 gram အောက်လောက်တောင်ဖြစ်နိုင်တယ်နော်အဲ့လောက်ပဲရှိတယ်အနောက်ဘက်ကျွန်တော်တို့ back cover ကိုကြည့်လိုက်လို့ရှိရင်မြင်လိုက်တာနဲ့ဒီကောင်ကိုဟာ Tecno ရဲ့ Camon 30 Pro ပါလားဆိုတာကိုတန်းပြီးတော့သိနိုင်တယ် look ကတော်တော်လေးကို unique ဖြစ်တယ်နောက်ပိုင်းသိရမလားတစ်ခါလာလဲဒီပုံစံနောက်တစ်ခါလာလဲဒီပုံစံဖြစ်နေတဲ့ဖုန်းဒီဇိုင်းလောကထဲမှာဒီကောင်လေးကနည်းနည်းလေးကွဲထွက်တယ်သူရဲ့အနောက်ဘက်ကလက်ရမထင်တဲ့ matte finish နဲ့ဒီ radial wave ပုံစံလေးတွေလည်းပါတယ်ပြမဆိုလှိုင်းလေးတွေကအပြင်ကိုဖြာထွက်နေတဲ့ပုံစံလေးပေါ့နော်ပြီးတော့ camera housing ပတ်လေးမှာလည်းသူ့ရဲ့ camera အကြောင်းကိုကြွားထားသေးတယ်ကြွားရင်လည်းကြွားခြင်းစရာပဲနော်ဘာဖြစ်လို့လဲဆိုတာကို camera ဘိုင်းရောက်ရင်ဆက်ပြောပြမယ်ပြီးတော့ဒီ camera housing ရဲ့ဘေးမှာ teddy light လေးလည်းပါတယ်နော်အဲ့ teddy light ကိုဖွင့်ပြမယ်အဲ့ teddy light ကတော်တော်လင်းတာပြောလို့ပြောတာမဟုတ်ဟုတ်ကဲ့ဒီကောင်လေးပေါ့နော်ဒီကောင်ကprofessional video camera ဒီမှာတွေ့ရတဲ့ပုံစံမျိုးပေါ့အဲ့ဒါမျိုးသူတို့ inspire ယူပြီးတော့လုပ်ထားတာဒီ teddy light လေးကသူက camera timer တို့နော် notification တို့ charging indication တို့ video record လုပ်နေတဲ့အချိန်မှာ teddy light တို့အဲ့လိုအနေနဲ့ဒီကောင်ကိုသုံးလို့ရတယ်ဒီ camera timer တို့ video ရိုက်နေတဲ့အချိန်တို့အဲ့ဒါတွေမှာတော့ဖုန်းကိုဆက်ဆက်ဖွင့်လိုက်ချင်းစသုံးလို့ရှိရင်တော့အဲ့ဒီမီးကလင်းမှာမဟုတ်ဘူးအဲ့လိုပွင့်နေတယ်ဆိုလို့ရှိရင်တော့ဖုန်းရဲ့ setting လေးကိုအရင်သွားအဲ့ဒီမှာအပေါ်မှာ indicator light ဆိုတဲ့ကောင်လေးရှိတယ်အဲ့ဒါလေးကိုသွားဖွင့်ပေးထားရမယ် default မဖွင့်ထားဘူးပေါ့နော်default လေးဖွင့်ထားရင်တော့ကောင်းမှာပဲ okay body ဘိုင်းနဲ့ build quality ဘိုင်းနဲ့ကိုဆက်ပြောမယ်ပေါ့နော်ဒီကောင်မှာ IP53 ပါမယ်ဆိုတော့ရေးစိန်တာလောက်ကိုတော့ကျွန်တော်တို့အားမပေးဘူးဆိုပေမဲ့မိုးဆိုတာလောက်ကိုတော့အဆင်ပြေတယ်ပြီးတော့ထုံးစံတိုင်းမဲ့နောက်ပိုင်းဖုန်းတွေမှာပါနေကြပါတော့ဒီ screen ကိုရေးဆိုရင်နေအောင်မှ touch အဆင်ပြေအောင်လုပ်ပေးတဲ့ aqua touch ဆိုတဲ့ feature လည်းပါတယ်ပြီးဒီကောင်က shade screen ကို Corning Gorilla Glass 5 နဲ့လုပ်ပေးထားတယ်အကျန်းခံတဲ့အထဲမှာပါတယ်အထူးသဖြင့်ဒီလိုဈေးတန်းမျိုးမှာပေါ့နော်ဒီလိုဈေးတန်းမျိုးမှာ Corning Gorilla Glass သုံးပေးတဲ့ brand ဆိုတာတော်တော်ရှားတယ် okay display panel ကိုဆက်မယ် display သူရဲ့ display က6.78 inches ရှိတဲ့ Full HD Plus AMOLED 120Hz 1300 nits peak brightness ရမယ် TV Rainland certified ဖြစ်တဲ့ low blue light and eye protection တို့ဘာလို့ပါမယ်เนาะပြီးတော့ဒီ AMOLED ဖြစ်တဲ့အတွက် Ana display fingerprint ပါမယ်ပြီးတော့ always on display ပါမယ် okay speaker မှာလည်းဒီကောင်မှာအောက်မှာ speaker အပေါ်မှာ speaker เนาะပေါ်တစ်လုံးအောက်တစ်လုံး stereo speaker Dolby Atmos support လည်းပါတယ်ဆိုတော့ဒီလိုမျိုးcurve display နဲ့ပပလျက်ဖုန်းလေးတွေမှာဒီလိုမျိုးတွေ
မပါတဲ့ကောင်တွေရှိတယ်ဒီကောင်မှာပါတယ်ကင်မရာဘိုင်းမှာလေဒီကောင်ကသူ့ရဲ့ weight တန်းထက်တစ်ဆင့်အပေါ်တက်ပြီးတော့တက်ထိုးတဲ့ကောင်လို့ပြောရမယ်တစ်ချိန်တည်းမှာပဲနည်းနည်းလေးတော့အပေါ်လေးတွေလှုပ်ထားတယ်ကျွန်တော်မကြိုက်တဲ့အချက်ကတော့မလိုတဲ့ကင်မရာတွေရှောက်ထည့်ထားတာပဲအနောက်ဘက်ကဒီကင်မရာ module ကိုကြည့်လိုက်ပါနော်ဒီကင်မရာ housing ကိုကြည့်လိုက်ပါအဲ့ထဲမှာမသိရင်ကင်မရာ၄လုံးထည့်ထားသလိုလိုလုပ်ထားတယ်တကယ်တမ်းကတစ်လုံးက flash နော်ကင်မရာမဟုတ်ဘူးနောက်တစ်လုံးက auxiliary camera အဲ့ကင်မရာမရှိလဲဘာမှမဖြစ်ဘူးနောက်တစ်လုံးက depth sensor နောက်ဆုံးတစ်လုံးကမှ main camera ဆိုတော့တကယ်အသုံးမဲ့ကျွန်တော်တို့အတွက်တကယ်အသုံးဝင်တဲ့ကင်မရာတစ်လုံးပဲပါတယ်လို့တော့ပြောလို့ရတယ်ပေါ့နော်ဒါပေမဲ့အဲ့ပါတဲ့တစ်လုံးကဒီဈေးထဲမှာတော့တော်တော်လေးကောင်းတဲ့ Sony IMX896 ဆိုတဲ့ကောင်ဒီကောင်က50 megapixel OIS ပါတယ်လိုးလိုက်မှလည်းအဆင်ပြေသလိုကင်မရာ detail ဘိုင်းမှာလည်းတော်တော်လေးကျွတ်တယ်အထူးသဖြင့်ဒီဈေးထဲမှာသူ့မှာ100 megapixel ultra clear mode ဘာညာဆိုတာပါတယ်တကယ်တမ်းကကင်မရာကတော့50 megapixel ပဲ100 megapixel ဆိုတာ digitally enhance လုပ်ထားတာရှုပ်နေမှာဆိုလို့ကျွန်တော်ပြောပြတာပေါ့နော်ဆိုတော့ပုံလေးတွေကိုကြည့်လိုက်ရင် G99 သုံးထားတဲ့ဖုန်းတွေနဲ့ရှင်လိုက်ရင်တော်တော်လေးကိုပိုကောင်းတယ်ဆိုတော့ဒီကောင်ကကင်မရာမိုက်တာဆန်ဆာတစ်ခုတည်းကြောင့်မဟုတ်ဘူးသူက SoC ကြောင့်လည်းမိုက်တာလို့ပြောလို့ရတယ်ပြီးတော့သူ့မှာ AIGC portrait ဆက်ကောင်းပါတယ်ဒီကောင်ကဘာလုပ်တာလဲဆိုတော့ကိုယ့်ရဲ့ပုံကိုတစ်ခါတည်းရိုက်တစ်ခါတည်း AI generated တန်းထုတ်ပြီး app တက်တွေပါဝင်နေကြမလို့တော့ဘူးဗျာကင်မရာ app ထဲမှာပဲတစ်ခါတည်းရိုက်တစ်ခါတည်းထုတ်အေးသွားတာပဲပေါ့နော်ကျွန်တော်စမ်းပြီးတော့ထုတ်ထားတဲ့ဟာလေးတွေရှိတယ်ကျွန်တော်ယုံနေတော့ဆင်နေဒါပေမဲ့အရင်ကြီးတော့မတူဘူးလို့ခံစားရတယ်ပေါ့နော်တယောက်နဲ့ပုံမှန်လဲမူတည်မှာပေါ့โอเคဒါပါတော့ဒီဖုန်းကသူ့ရဲ့ကင်မရာ detail ကဘယ်လောက်ကောင်းလဲဆိုတာကိုသူတို့ကပြောချင်တဲ့အခါကျတော့ telephoto မလိုဘဲနဲ့เนาะ optical zoom မလိုဘဲနဲ့ digital zoom နဲ့တင်လုံလောက်တယ်ပေါ့เนาะ digital crop နဲ့တင်အဆင်ပြေပါတယ်ပေါ့ဆိုပြီးတော့သူ့မှာကျွန်တော်တို့ကင်မရာလေးကိုဝင်လိုက်လို့ရှိရင်ဒီမှာ portrait mode ဆိုလို့ရှိရင်မျိုးစုံပေးထားတယ်သူရဲ့ focal length ကိုပေါ့နော် digital crop နဲ့အဆင်ပြေပါတယ်ပေါ့ဟုတ်မဟုတ်ကိုတော့ဒီပုံလေးတွေကိုပဲကြည့်ပြီးတော့ဆုံးဖြတ်ကြကုန်ပေါ့နော် okay selfie camera မှာလည်းဒီတည်းတော်တော်လေးကျွတ်တယ်ခုဆိုဒီကောင်က selfie camera မှာလည်း50 megapixel ပဲသုံးထားတယ် auto focus selfie camera ပေါ့နော်ပြီးတော့လိုးလိုက်မှာအထောက်အကူဖြစ်အောင်လို့ဒီကောင်က flashlight လေးတောင်ပါသေးတယ် front facing flashlight ပေါ့ဒီကောင်လေးအားလေးတောင်ပါသေးတယ်ဆိုတော့ကင်မရာကောင်းတယ်ပေါ့နော်ပြီးပါပြီဒီလောက်ပါပဲ battery အနေနဲ့မှာဒီကောင် 9000 mAh ပဲ45 watt wireless charging ပဲဘာမှတော့ fancy တွေမဟုတ် fancy ဟုတ်တာကကျွန်တော်ခုနကပြောခဲ့တဲ့ wireless charging support 20 watt အထိရတယ်ရှေ့မှာတော့ပြောခဲ့သလိုမျိုးပဲတခါတည်းပါပြီးသားဒါပေမဲ့ဘူးရကောင်က20 watt အပြည့်တော့မဟုတ်ဘူး15 watt ပဲဒါပေမဲ့အများကြီးတော့ကွာမှာမဟုတ်ပါဘူး20နဲ့15နဲ့ဘယ်လောက်ကွာမှာမဟုတ်လို့လဲပေါ့နော်သူရဲ့ဘူးတွေက magnetic charging case နဲ့ဆိုလို့ရှိရင် iPhone ရဲ့ MagSafe လိုမျိုးအလုပ်လုပ်သွားမယ်ပေါ့နော်အဲ့ဒါလည်း very good ပဲ okay ဆိုတော့သူ့ရဲ့ UI မိုင်းကိုပြောမယ် UI မိုင်းမှာဒီကောင်က HiOS 15ဆိုတဲ့ကောင်ကိုသုံးထားတယ်သူက Android 14ပေါ်မှာအခြေခံထားတာ Major OS update နှစ်ခုစာပေးမယ်လို့ပြောတယ်ဆိုလိုချင်တာ Android 16အထိဒီကောင်က support လုပ်မယ်ပေါ့နော်ဒါလေးကလည်းမိုက်တယ်အရင်တော့ကဒီလိုဈေးမျိုးမှာအဲ့လို promise တီကျွန်တော်တို့မရခဲ့ဘူး okay ဆိုတော့ performance ကတော့ဘယ်လိုနေလဲဒီကောင်ရဲ့ SoC က Helio G100 G100 ဆိုတော့ကျွန်တော်တို့အများကြီးတောင်ရှင်းပြနေကြမလို့ပါဘူးHelio G99 နဲ့ performance ဘိုင်းမှာအတူတူပဲလို့တောင်ပြောလို့ရတယ်ဆိုတော့ဒီကောင်က low power chip battery တွေပါတိတ်မစားဘူးเนาะအပူတွေပါတိတ်မထွက်ဘူးဆိုတော့ gain တွေပါအကြာကြီးဆော့လဲဖုန်းကြီးကပူလာပြီးတော့လေးလာတယ်ဆိုတဲ့ခံစားချက်မျိုးခင်ဗျားတို့ရမှာမဟုတ်ဘူးအစိုးရကြီးတွေက performance ကိုအများကြီးမပေးတာပြောရရင်ဒီဈေးတန်းဝင်းကျင်မှာတော့ဒီ performance ကမဆိုးဘူးလို့ပြောလို့ရတယ်အကောင်းဆုံးတော့မဟုတ်ဘူးပြောလို့ပြောတာမဟုတ်ဘူး showcase mode လို့ဒီစကားပြောတာတော့မဟုတ်ဘူးဒီဖုန်းကတော်တော်လေးကို all rounder ကောင်းတဲ့ဖုန်း performance လေးလည်းကျွန်တော်ရှေ့တုန်းကပြောခဲ့သလိုပဲမဆိုးဘူး price to performance အကောင်းဆုံးတော့မဟုတ်ဘူးဒါပေမဲ့ price to performance ကောင်းတဲ့ဖုန်းတွေမှာစုပ်လေးရှိတဲ့အပိုင်းတွေအဲ့ဒီဘိုင်းတွေမှာဒီကောင်ကောင်းတယ်အထူးသဖြင့် camera เนาะပြီးတော့ design build quality accessory အကုန်ပါတယ်เนาะ IP rating ပါတယ် stereo speaker လည်းပါတယ် AMOLED panel လည်းဖြစ်မယ် wireless charging လည်းပါတယ်အဲ့လိုစဉ်းစားမယ်ဆိုလို့ရှိရင်တော့ဒီဖုန်းက7 ဝန်းကျင်မှာတော့မဆိုးဘူးလို့ကျွန်တော်တော့မြင်တယ်ဆိုတော့ခင်ဗျားတို့ကရောဘယ်လိုမြင်လဲအောက်က comment ထဲမှာဝင်ရောက်ဆွေးနွေးညှိနှိုင်းခွင့်လို့ရပါတယ် okay နောက်နေ့မှတွေ့တော့